Alu bama bima. Bengala tau suraku. Tiu cha, lela cha. Along be mingala ba, cunoe shani man cusu ba de, cunoe shani ka tuya tu tuya medibo, tansam pini da jauh cisu pibo tau su shen ba de. Temasha gang tu da samya along kose napya asetrawa, sayi shan na shan kui jama shana bisu na japa ze. Madara ja, tongde shibya mingala sa di ja rebo. Mingala tu hobi naudi ya mati tu kuhor. Bengala tu hobi lo, naudi ya di prabu watu sura kuhor. Itu tu bi, bengala tu ne prabu watu sura. Nabi ya itu di kuhor itu apa sih? Nanti kalau duri ya, lu loka tu, berapa masih mendar? Kau ni mah pada fulu tin, tin di jatuh lewe. Nanti kalau duri ne, lom pada musir. Tapi lu rumus lo. Lupi mah, kau tu kampung lupi, nabi ya utuh aja rasa lo. Dulu kan, iya itu, nanti aku sih mendarat lebih awal. Lebih kan, siwa syarat kau ni, mabih kalau di dalam Thai nanti nato asal ni jadi siwa. Nanti kalau lebih siwa syarat, lebih kan siwa syarat, om yang dulu nanti ha, nanti mah, udah gua cibi, cianya dah nanti tu aja, siwa ini om yang nebo gua ni ada. Dan sesam gua ni sih le. Jadi arah mana, depan arah ni ni jalan mahu. Nanti ni duri ni sesampuisa, langsung ni arah. Nasib yang hore, turut daripada dia mana. Nanti jangan uteh hore. Kau yau deh ni yang mana. Kau tu kamu lobi, nanti kamu tidak buat, mewah iba, mewah iba. Dia adit ni lain ni lain, nasib dia adit tu. Dia adit yang nabi soye, kau tu kamu lobi. Nanti kamu mewah iba. Luri leh mian wajar apa? Tuto, kau mian wira, kau tiri luar, kau mesuiri, ni bawa mesir, nenek mesir, no? Kau mian wira kau, sahaja mian leh ni dah ro, nanti be. Kau tu kamu dok biro, nanti ya sahaja mian leh. Dah luri apa tu? Nenek luri belau dia empat dan ni rumso. Esok jalan leh tengah. Kengam ni kan jema, pada ni sura jua aku. Mubiat di tone. Yubiat di tomu, mikwet di cara aje mah. Eri mikwet di dia di yai bi sura ya. Nanti dia dia ugu bi dia. Nanti dia yang lawi dia ure dia. Alu dia mesti. Betul kata dia orang sebenarnya sebenarnya dia pasal guna ciri kat dia. Kau mesti sura dia ugu dekuji dia naga jual. Tu sendan itu be. Eh dekuji tu nak sura dia ugu. Yubiat pelan. Cara pengguriga, begini nanti awak sih sahpo sih wenzan. Eri sih wenzan ni ada nanti ya, teguh cium naga yusaran ni apa sih? Kalau teguh cium pengguri ni aku, teguh cium naga ni, tu seni tu ni jalan sedih dia. Kalau pada ni sura jiwu mesti dong ah, mesti apa ya? Laga jiwu cina dek ah, dia pasai kuda mah, ha pada ni mewah le. Luriya dah, aku yang dah luti na, nanti ya le ni ada yusaran jalan bala ha cina dek. Tegoji ni nanti ni ayu ni ya, besok ya zaman ni ya. Tu le sen sen ni doa ye, buji maya. Aida sen ni doa ye, terus itu je. Aida sen ni doa lejar, tapi mana aku dapat siapa? Tu sen lain, luri ye sen lain, nak le. Pandu sesa, dah roh mana we? Terus ya aku esok terus itu je ni jalan le. Oh, tu sen lain tu ni jalan esok, dah doa wajar, wajar. Sama biar semuanya nanti urut ni ya, bukan sih dah urut ni ya, nanti ada bukan sih dah nanti ada cara. Kuki tu yang umi awak tanya ini deh mah, ini saudara jangan betul ini jangan ada mandi, no? Tanya ini ada ramja ramja dunia ya, tanah di sini kau. Ada kau jadi nanti yang lu sih no, ada kau jadi nanti ya, lu lu, bi kau tu aja ada, dah tu apa apa. Lumah mau bu, terusan lokal ada di dalamnya, terusan lokal ada di dalamnya. Bukan ciri nak jauh lagi, no, kena kan? Suatu hari ya biar jauh dah. Mama ya ada kubiar macam sekarang mah pun jauh, tahun lepas ni ya lah.
ไอ้เนี่ยตอนจะทิ้งถ่าได้บ่จังรู้ไม่ติอารมณ์ก็เลยญาติสมตวายจะรู้ไอ้เนี่ยไอ้เนี่ยยောက်ตอนสึกกว่าตะမျိုးဖြစ်တယ်ไอ้นี่เนี่ยกูบอดี้เบนเนี่ยใส่ไล่ยอไอ้จะทิ้งถ่าได้เนี่ยเปี่ยวตัวได้เนาะนิวิยูยีเลยคุณน่ะไอ้เนี่ยยောက်รู้สึกได้ไม่ตามไม่ยาไม่จีไม่เล่นสรแล้วไม่ผิดจ้ะตะตะเกเวမြင်တော့မမြင်အောင်မြင်တော့မမြင်အောင်ဘာမှမမြင်အောင်ဒါပေမဲ့လို့ပြောင်းလဲမှုတွေရှိတယ်စိတ်ခံစားမှုမှာပြောင်းလဲမှုတွေရှိသွားတယ်အဲ့တော့စဉ်းစားပြီးတော့ကြည့်ရတာတော့မြတ်စွာဘုရားရဲ့ body ပင်ဆိုက်လိုက်တဲ့အခါမှာ body ပင်စောင်းတဲ့တကိုကြည့်တဲ့နှက်ရောက်လာပုံရတယ်ရှားလာတဲ့အခါအဆိုးအသွမ်းတွေကပေးဖယ်သွားကြတယ်မရှိတော့ဘူးဒါမှမဟုတ်စိတ်ကြည့်တယ်အဲ့တော့တင်းကြိုင်နေမှာလည်းပဲမျိုးပြတီထောင်လိုက်လို့တကိုကြည့်တဲ့ပုဂ္ဂိုလ်တွေရောက်လာလို့ရှင်တော့ခုနတကူမရှိတဲ့သိုးသန်းတဲ့နှက်တွေပါတွေကပေးရောက်သွားတာဖြစ်တယ်။ဒါလည်းဖြစ်နိုင်ပါလားဖြစ်နိုင်။အဲ့တော့မြတ်စွာဘုရားကိုယ်တိုင်ကပါတလိပုတ်မြို့ကြီးတည်တဲ့ခါမှာနှက်တွေနဲ့များတိုင်ပင်ပြီးတည်ထားသလားလို့ထင်ရလောက်အောင်မြို့ခွက်ရာခွက်တွေချထားပုံမှာလူတွေတွေနေရာဥရမဟုတ်ခွက်နဲ့နှက်တွေကပါနေရာဥနေတာကိုမြတ်စွာဘုရားမြင်ရတယ်။ပြင်းတို့ရှာနန္ဒာကိုမိတ်တယ်ဒီပါရလိမုတ်မျိုးကြီးကိုဘသူတွေလက်တဲနေတာဆိုတော့သူနေတာနဲ့ဝတ္တကာရမကြီးလို့ပါဗျာဆိုအေးတောင်ရင်းသားနှက်တွေနှက်တွေနဲ့တိုင်ပင်ပြီးတော့မြန်တဲသလားလို့အောင်မရတော့အောင်သူတို့မျိုးကွက်အကွက်ချစီမံထားတာဟာနှက်တွေကပါဝင်ပတ်သက်နေတယ်ဆိုတော့ရသော်ဗျာဟောခဲ့ဦးတယ်အဲ့ဒါကြောင့်မလို့မြတ်စွာဘုရားနေရာအစ်နေပြီဆိုလို့ရှိရင်ကုသကောင်းမှုလုပ်ပြီးနှက်တွေကိုမြှောက်ဝေပါနဲ့အမြှောက်ဝေလို့ရှိရင်နှက်တွေရဲ့မေတ္တာကိုရမယ်ဒါမှလည်းလူတော်မဖိတ်ကြွေးလိုက်လို့ရှင်မေတ္တာရောက်တော့တာတိရစ္ဆာန်ကျပိုတည်တာလည်းလေကတ်တတ်တဲ့ခွေးတောင်ကြွေးလို့ရှင်လေကိုမြင်အမိနဲ့တိရစ္ဆာန်ကတည်တယ်အဲ့တော့နတ်တွေလည်းကိုလိုဖိတ်ပြီးတော့အမြတ်တမ်းပေးဝေလိုက်တဲ့အခါမှာသူတို့ကဂျင်းတဲ့မေတ္တာရောက်တယ်သူတို့မေတ္တာရောက်လို့သူတို့ကဆောင်းလျှောက်ပြီးဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ဟာအကောင်းပဲကြုံရတယ်မကောင်းတာမကြုံဘူးပိစုကဆုမကြုံတော့ဘူးလို့သူတို့ဆိုတယ်ဒါမြတ်စွာဘုရားဟောတဲ့ဒေသနာတစ်ပုဒ်မှာပါတယ်အဲ့တော့ဒီမင်္ဂလာတုတ်ဟောတော့ကလည်းနတ်တွေအများကြီးပဲပလောက်များတုံဆိုတာကိုအရေးအတွက်နဲ့ပြောမယ်ဆိုရင်တော့ခရီးပေါင်းမြောင်ရတော့လို့ပြောတာဓမ္မစကြာတရားဟောတော့ကလည်းနတ်တွေခရီးပေါင်းနတ်အသင်ခြေတဲ့ပြမ78ခရီးတဲ့ချွတ်တန်းဝင်တာတွေပဲနော်အခုလေမင်္ဂလာတုတ်ဟောတော့ကစัจจံလားတထောင်ကနေပြီးတော့နတ်တွေရောက်လာကြတာအဲ့တော့နေရာမရှိတော့သူတို့ဘလောက်ထိအောင်ခန္ဓာကိုယ်ကျုံပြီးတော့နေကြတော့ဆိုအဖျားလေးနဲ့ထောက်လောက်တဲ့နေရာလေးစဉ်းစားကြည့်ပေါ့ကိုကကိုထောက်ကြည့်အဖျားကလေးထောက်ကြည့်အဖျားကလေးလောက်ပဲထောက်လောက်တဲ့နေရာချင်းချင်းလေးမှာအဲ့20ရောက်ရောက်20 30 40လို့စုပြီးနေကြတယ်သူတို့ဘုံမှာတော့ချောင်းချောင်းချီချီပဲဒီမှာတော့အဖျားလေးချလောက်တဲ့နေရာလေးလောက်ပဲအဲ့လောက်ဒီမှာနှစ်တွေဟာ10ဦး20ဦး40အဲ့လိုနေကြတာတဲ့ချင်းချင်းကြကြလည်းမဖြစ်ဘူးတဲ့ဖျားတရားနာကျင်တို့သူတို့နှစ်ပေါင်းများစွာစုဝေးရောက်ရှိလာတဲ့တရားပွဲတွေကိုအထက်ကရာမှာမှတ်တမ်းတင်ထားတာပါတယ်တော့ဆိုမဟာသမယတုတ်ခေါ်တော့ကလည်းနဗိယိတ္တနဗျမပိယိတ္တလွန်များတယ်နောက်မင်္ဂလာတုတ်ခေါ်တော့ကလည်းနဗျမပိယိတ္တလွန်များတယ်ရှင်သာရိပုတ္တရာဟောတဲ့သမစိတ်တသုတ်တံဆိုတာရှိတယ်အဲ့တုတ်ခေါ်တော့ကလည်းနတ်တွေအများကြီးပဲလာကြတယ်ရာဟုလောဝါရရှင်ရာဟုလာကိုရဟန္တာဖြစ်မဲ့အချိန်မှာရာဟုလောဝါရတုတ်တန်ဆိုတာရှိတယ်။ရဟန္တာဖြစ်မဲ့နေ့မြတ်စွာဘုရားဟောတဲ့ရာဟုလောဝါရတုတ်တန်ဟောတော့လေ။နတ်တွေလာကြတာအများကြီး။နတ်ပိယိတ္တကပိုများတယ်။နောက်အခုဒီပရဘဝတုတ်တန်ကိုဟောတဲ့အခါမှာလည်းပဲနတ်တွေအများကြီးလာကြတယ်။အလုံးပေါင်းလိုက်တဲ့အခါမဟာသမယတုတ်ရဲ့၊ပင်္ဂလာတုတ်ရဲ့၊သမစိတ်တတုတ်ရဲ့၊ရာဟုလောဝါရတုတ်ရဲ့၊ဓမ္မစကြာရဲ့နော်ပရဘဝတုတ်ရဲ့ဒီ6တုတ်ခေါ်တဲ့အချိန်ဟာနတ်တွေရဲ့အရေးအတွက်ဟာအသင်ချေမြေမတွက်နဲ့တော့များတယ်အဲ့တော့လောကလူတွေကတရားပွဲတစ်ပွဲဆိုလို့ရှိရင်ဟိုတမန်တရားပွဲတစ်ပွဲကျင်းပရင်ထောင်ကနန်းဆိုတာတော့အများဆုံးတောင်ကနန်းဆိုတာတော့လွန်အောင်ကြုံပေါ့နော်နေရာတိုင်းမှာမရှိဘူးအခု online ကြတာနည်းနည်းပိုကောင်းပို့လာလိမ့်မယ်ကိုင်းကကိုနားရတဲ့ဆိုတော့online မှာတော့သူတို့များကြီးများလာတော့ဆရာရှိတယ်ပေါ့နော် live လွှင့်ပြီးနားရဲပြိဿပူများတော့ဆရာရှိတယ်အ
Alu bukan ni yang kau teh mah kore dia bukan riba resolusi. Lama biasa. Kalau dah lu ye dek, na ye dek kalau, kau mesti naik lu. Tuh tuh na sura dia, tuh tuh, lu segula ti naik ni, segula si jarah so. Tiada mah gua biasa jarah na dia le, biasa juga. Tiada na lu nampi jauh ni dek pokuria le, biasa sura. Titi aku tuh biasa ni jam. Kalau dia nak ada pilih tak, lu ni tak pilih ni ada. Nanti kalau lah nak jadi nanti mahu pilih rumah. Lu ni nanti sesama musi ni leh sah. Tapi saya jangan uci lah. Biasa biasa dia horai kalau. Nanti pilih tak dia lah ni. Tapi biasa biasa dia horai sah. Tapi dua sah cuma jalan dah rasa. Bukan tu nanti sah jah. Tanya mu, bawa dia wah ada mana tak wujud. Biasa biasa tapi saya dia horai sah aku. Biar jiwa nanti yang cina jalan dah. Ayo ramah sedih marin nanti kacau ayo sedih marin nanti lu terus sabit terima ira. Kalau nasi sasa mushi lembok. Durian gua gua meh dah nanti dah tahu nama nama meh ada nanti lembaya juga. Oh mabih mana tungsa konami, adun tungsa konami, bin tungsa konami. Oh nasi dia ajar dia ajar jodih deh. Adi mah nasi sura juga. Lu buat apa? Kau tu kau mahu jumpa tu ada. Bawa mewu di sana. Lu nasi sapi tu ni cara. Rauku di Prabowo tu halebe. Nampi dah biasa layak nak ada tu dan aku pilih. Tapi, mengapa tu hobi tu? Nanti ya mah. Di Prabowo tu, kau nanti ada belu. Mengapa tu kalau naga belu biasa biasa pilih dah. Apa cik mah horor tu? Nya tu kau jom mah horor tiari. Aku di Prabowo tu kalau nyata kau jauh mahora, nyata kau jauh soal duri ekum. Kedi biar duri lawa baca mah bok. Am nyata duri ekonya. Kalau duri desa itu ada cima, nanti ya lima. Siapa sih yang belajar? Di Prabowo, acangku nato jinlu, nabi yang tadi ya, yang suwe lah biro. Eh cak, tadi kami yang tadi tuan je ya, nanti dia akan biasa belajar. Shower. Biasa biasa shower lu di Beijing ni, biasa biasa pi dah. Eri pi apa sih shower? Bengal ada orang lewat di dalam ni. Nada pi apa shower tak? Lepas mana Bengal semua so biasa mana dia? Bengal ni pada bi sunyi bi lelai ni jalan. Pi macam mana? Mu tu demi orang demi pion ni jalan. Biasa biasa sih apa sih dia tu? Seni ni jalan sunyi dia biasa nak. Biar ni Bengal ada orang. Eh, macam biasa biasa, mengelar soal biasa. Kini tiada, tiada mengelar. Wen itu masih tidak mati. Mengelar sila dah, soal meng, tunggu sih biasa mengelar biar ramah kau ni. Tercari ubi biar ni jalan, macam kini. Kau ni dari ni jaya mengelar sila. Kau ni dari ni jaya mengelar sila. Lu duri mah, yang si Yusan ni jalan masih. Yang jenjar jenjar, biasa sih, biasa mah, nasi jenjar mah. Biasa yang jauh ni, mengelar apa sih? Dah senarai macam ni, no. Ni nak jalan lah, ni sih sih dah duduk ni mahu, ni sih sih nak sih dah duduk jalan mahu. Ni jalan ni dah mengelar sih dah selalu lupa nak, apa nak? Mengelar soal jiwa duduk sih, jalan dia mahu mengelar. Aku di Prabowo jalan, mengelar ye sanjeh me. Soyo biasa je. Jiwa duduk sih, jalan tipi dek, soyo biasa je, jalan le tipu dulu. Lepas malu duduk ha, jiwa duduk dek lusi dek, soyo biasa itu ada lusi dek. Ano, cipuan tu dek dek duri apa jang cipuan tu dek. Soyo tuan dek duri apa jang soyo dah. Nanti ya puti je nak mau. Duri dek puti je. Lupa juga cik kami mana biar jauh jarak solo. Lupa mudi. Lupa mudi logo di wanda dah solo tau macam jauh jauh ni mah. Tiga ni nak nak hati ramai solo sih. Tu ya punya dia yang ni lah. Nah, orang lu mesti, no. Bila dulu wudah, wohan nuan doa lalu masih, pemaham apa? Naga, tadi jili bocoli, eh, tadi jili bocoli yang nak, dulu dah malam masih, tadi jili umen ni. Nanti jadi tadi jili bocoli, bo biru kori telali, dulu jadi tadi jili bo uli, bo yau soli. Ayo, nah, tiram esok yang arah tua, nenek yoi nyunan doa, pandare pandi nyunan doa, wotare wot ini doa. Caya cuit cuit lah re.
นับยินเดียทายามาเปล่าเลยสิ่งที่เชื่อแล้วเนี่ยไอ้ที่อันนี้ทำอยู่นี่จะเจ้าไหนดินาหาเต็มไปจ้าเราเต็มไปเสียสายนี่เปล่าเนี่ยไอ้นั่นกูวิ่งเนี่ยข้อตัวจะไปหรอเอาไปเถอะก็เปล่าจะเลยนั่นเดียวตีเล่มาปูเนี่ยเพื่อมาเพื่อมาต้องดันเนี่ยลูกพี่กูไปโอ้ตุลวาโรตุกรีบงูตาตัวก้องซงบงูยุ้ยตุกรีบงูตัวตุกรีบงูตัวไปหรอก้องซงนั่นกูก้องซงเอายาวยาวอยู่ ชูปีเรก้าอันนี้ผมมาใครมาอยากดีบ้างลูกตุลเบียวจ้าแล้วนั่นเดียวเบียวเลยตุกดีผมก้าวเนี่ยผมสบายอารมณ์ลูกเบียวลูกดีอยู่เบียวแล้วก้าวตรงนี้สบายอารมณ์ชงชีเจตระชงชีเจตระชิมาถ้าน่าลูกเมย์ตีน่าสาวดีเมย์ถ้าน่าตีน่ากูต้องกังวลเมย์แต่ยังว่าชงชีเจตระเดียวไม่ได้ยืดชีเอ็นี่ตระเดียวใครมาเอาจูด้าบ้างสระตระเดียวใครมาเอาจูด้ากันไอ้เราตุลเบียวลูกยังอ่ะลูกปีตัวตระเดียวเอา ตราดยาเอาตราดยาเสี่ยงลูกตราดยาบอกมาใครไงมามาจุดาไอ้สกัดตรงงูเปล่าเลยจ้าเลยลูกสุดเลยแต่นั่นเนี่ยประเทศเดียวพิธีการออกมาไม่ได้ที่ไหนเลยเฉยๆเนาะเพราะนั้นสุดาลุยไปกันที่มีสิ่งเนี่ยมีนู่นมาไม่ยากยังนู่นไม่ยากลูกไม่ชิวสิ่งคุกคีไวรัสตัวยังมาไม่ยากนะยังสิ่งเนี่ยโควิดไวรัสยาวยาละยังสิ่งเนี่ยไม่มีมาไม่ยาก ไปดีเรียสบูรีเลี้ยงยาเราหมดแล้วตัวไมโครสโคปเนี่ยจีนด้วยเลยสว่าอะไรเลยนั่นเองด้วยจีนเลยสโลเชียนอะไรเทปัสกุลเนี่ยจีมาแบบนี้ลุยามตามาเราแบบนี้ลุยามลุยามกูเองมาบ่บ่ลุยามกูเองตรีได้ไม่เชื่อเราไปยาเรทมาที่เด็บบูบีโร่ยังไงรู้มั้งสิไอ้เราดีนั่นดีฮะคือที่พระบัวตุกข้อเราไม่สู้สู้ยาวละจาระกง ตัวรู้กูเรื่องงานนายจะรู้ละเฮียเขาไม่รู้เปล่าหรอกมึงตัวรู้กูเรื่องว่าที่เจ้าของที่ฉันเบงลาอุรุตีบีปาราบัวสุเลปยาสีเจนเจ้าของอารมณ์ดีเดียวฟาริชอมยาสีจ้าแต่เลยด่าเลยแต่รีบีว่ามาเว้ยแต่กังวลแต่ดีบุมาบุสู้เลยดีบุรุตีเลยสู้บีโร่ยาสบยาสีสู้เอี่ยวสีละจ้าเราที่เอาเมียเราสิคนน่ะอภิอาลีทะเลาะเดนี่ยามาเสียยาวยาวนั่นเสียต้องเสียลีเสียงาเสียเราสู้นี่จ้าเลยเราที่เอาเมียเสียตัวรู้ เราที่ออกมาพิจารณาเนี่ยนับไปได้จีฮะยังสบายใจสิ่งที่เจ้าเนี่ยมาอยากสิ่งละจ้าก็ยังเล็บยืนนี่เลยป่าวเจนเล็บยืนนี่นับไปได้ฮะเราที่ออกสิ่งที่เจ้าเนี่ยมาตั้งใจเราเดินเนี่ยมากองลงพิจารณาจ้าแต่จำไม่ง่ะแต่จำไม่กูเรียนบาลละหรอตุกูเรียนงานนี่ใจโดนเนี่ยนั่นได้เดียวกูเช่าใครจะเน้นนั่นเดียวเราเนี่ยมาหมกบ่เนาะตีที่บีรีพันธ์จะมีนี่จ้าละสิ่งที่จ้า พยายามวิชาเด็ดนั่นได้หรอไม่ได้ยังเลวชีบีเราเชาเด้ตุเชาเด้จะกาลียาสายอ่ะพระพุทธองค์ดำปุริตังไม่ยังปุ๊บสามะขอร์มาพระองค์ดำปุ๊บถูกมากรรมเก่งพระบวชดอมุขันที่จะกาลียาสายเชาเด้เปียสีดูเดียวสูยุเปียสีตัวเร่ปุ๊กูเดียวจังสูยุเปียเจ้าตัวเร่ปุ๊กูพระเจ้าสูยุเปียสีอะไรสุรากู ขอรบมีพยาโกที่วิรุฬเลี้ยวท้าพยาสิเอร่าเลี้ยวเช่นลูกคุณดันดีหายาวสิ่งเดียวจะมาเลยเก่งปราบวัวดอมุขะสู้อยู่เปียสีตัวเรื่องดูเดียวเย่สู้อยู่เปียสีอาเจียเจ้าก็พาบาลเลยพยาดูเดียวหาจีบวัวดูเด็ดดูเดียวสิ่งเดียวสู้ตัวเรื่องดูเดียวเลยสิไอ้ตัวสู้ตัวเราพระเจ้าสู้ตัวเราเบงลาบีเด็กข้ามาปราบวัวน่าเลยเช่น เอ้อดีเนี่ยมานักขุมมาผู้เลยเพราะว่าเนี่ยปราบวะสักลูกนักขุมเพราะว่าสุราขายตรงเนี่ยไล่กูเปล่าหรอมาผู้ดีเนี่ยตัวบัวกูบัวสุราต้องมาผู้ที่มาจ้าเราเพราะว่าสุราจีบวัดดูเด็ดเช่นปราบวะสุราสู้เปียสีเช่นวันนี้สบายมาเพราะว่าการจีบวัดดูเด็ดเช่นปราบวะสู้เปียสีเช่นจีบวัดดูเด็ดเช่นเนี่ยสู้เปียเปียเปียสีเช่นเพราะว่าปราบวะไอ้มันตัวปราบวะกูที่เช่น เราดีนักกว่าเสสันนิราพิจารณาจ้ะพระบัวสวดเปียสีจังหูเบี้ยวเองตัวเดียวเจ้าเนี่ยปฏิบิบเบี้ยวมาอย่างถ้าเราเองตัวเดียวไม่ดามเราเองเปียสีไหมนักกว่าเสสันเอาเนาะเสสันนิรุมีสวดเปียสีตัวมีอะไรหรอเปียสีจังพระเจ้าเปียสีตัวอะไรที่รู้พระเจ้าเปียสีตัวอะไรที่ปุ๊กูพระเจ้าเปียสีตัวอะไรไม่กงมีไม่บุตรหาสุเอียวสิลาบีรุมีสวดเปียสีไม่ได้เก่งพระบัวดอมุขะ
ပျက်စီးသွားတဲ့ပုဂ္ဂိုလ်ရဲ့ပျက်စီးချောင်းတရားဘာပါလဲပျက်စီးသွားတာတော့သူတို့မြင်ရတယ်ကြီးပွားသွားတာလည်းမြင်ရတယ်ဘာကြောင့်ပျက်စီးသွားတယ်ဆိုတဲ့အကြောင်းတရားကြတော့မသိဘူးဒါအဲ့ဒီဟာကိုသိချင်အဲ့တော့မြတ်စွာဘုရားကအဲ့ဒါရဲ့မိကုံးကိုဖြေတော့သူဝိစာနောဘုံဟောတိဘဝကြီးပွားတိုးတက်တဲ့ပုဂ္ဂိုလ်ဆိုတာလေတိဘူးလွယ်ပါတယ်တဲ့သူဝိစာနာဆိုတာတိလို့လွယ်တယ်တိနိုင်ပါတယ
တယောက်ဟာစီးပွားရေးဘက်ကတိုးတက်သွားတယ်ကိုကျင်းတရားဘက်ကတိုးတက်သွားတယ်လို့ရှိတယ်တော့စီးပွားဥစ္စာဘက်ကတိုးတက်သွားရင်ဟာသူကအလုပ်ကျိုးစားတယ်အမိကောင်းရတယ်နော်ဝိကျေတနာတတ်နိုင်တဲ့ပုံစံတွေအပံပိုးကြတယ်တရားကောင်းရသွားတယ်စသဖြင့်သူ့လုပ်ငန်းတွေနဲ့ပတ်သက်ပြီးကြည့်ပြီးဟာဒီလူကတော့ကြီးပွားသွားချမ်းသာသွားတယ်ကျွယ်ဝသွားတယ်ဆိုတာသိတာတယ်လीသိတာထင်ရှားတယ်သူဝိစာတော့ဘုံဝန်ဟောတိကြည့်ပါတို့တဲ့ဆိုတဲ့ပုဂ္ဂိုလ်ဟာလေသိတာပါတယ်တဲ့သိနိုင်ပါတယ်သူဝိစာတော့ပရာဘောဆိုရုပ်ပြတ်တော့တယ်ဆိုတာလေသိတာပါတယ်တဲ့ဒါလေးနဲ့စတာမြတ်စွာဘုရားနှစ်ခုစလုံးသိတာအာဒီကောင်ကတော့မူရေးစေဝါတွေသုံးတယ်ရဲ့သိတာတော့စားတယ်ကစားတယ်ပဇန်ချမ်းသာရာနေတဖြည်းဖြည်းမွေးသွားတာအကုန်ကောက်ဆရာမရှိဘူးပဇန်ချမ်းသာတော့လူတွေကသူ့မိတ်ဆွေဖွဲ့ကြသူ့ပေါင်းသင်းနေများတဖြည်းဖြည်းမွေးလိုက်သွားတော့ခွာသွားကြမရှိတော့အဲဂရိခေတ်မှာလည်းရှိနိုင်တာဒါတွေကလေချမ်းသာတော့ဝင်ရနေကြပြီဆင်းရဲတဲ့ခါကျခွာသွားကြတာဒါလူတဘာဝပဲယာရုရှိတော့ဝင်ရကြတယ်ယာရုလည်းမရှိဘူးသွားရောလမ်းတွေတောင်နှုတ်ဆက်မဲ့လူမရှိဘူးမြင်းတောင်အမြင်ကြောင်ဆောင်သွားတယ်ဒါလူတဘာဝလူတွေဆိုအဲ့လိုဘာလို့ဆိုမေတ္တာချိတ်ခန္ဓာမဟုတ်လေမေတ္တာချိတ်ခန္ဓာတဲ့လူကတော့ဒီပုဂ္ဂိုလ်ဟာဆင်းရဲသည်ဖြစ်စေဟုတ်လားယာရုရှိသည်ဖြစ်စေယာရုမရှိသည်ဖြစ်စေချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေလူပဲလူလူချင်းခင်နေလို့ရှိရင်တော့ဆက်ဆံတာပဲအဲ့ဒါလိုမဟုတ်ဘဲနဲ့တခູ່ကိုအကြောင်းပြုပြီးဆက်ဆံတဲ့ပုဂ္ဂိုလ်ကတော့ပတ်စံရှိလို့ဆက်ဆံလို့ရှိရင်ပတ်စံလည်းမရှိရင်ခွာသွားရောလမ်းတွေတော့နှုတ်ဆက်ဘူးငါငွေချိပါဆိုလို့ဆိုသူကတော့ကြောက်เสียကောင်းတယ်နော်ငွေချိပါဆိုလို့အစင်းရသွားပြီဆိုလို့ရှိရင်လူတွေခွာသွားကြတယ်အဲ့တော့သူဝိဇာတော့ပရဘောတဲ့ပျက်စီးသွားပြီဆိုလို့ရှိရင်လည်းသိတာပါတယ်မြတ်စွာဘုရားတော့ချိပါသွားတဲ့လူလည်းသိတာတယ်ပျက်စီးသွားတဲ့လူလည်းသိတာတယ်ဒါဖြင့်ဘာဖြစ်လို့ခြေပွားတုတ်တက်ပြီဘာဖြစ်လို့ပျက်စီးသွားတယ်လဲဆိုတာအခြေခံအကြောင်းလေးတစ်ခုမြတ်စွာဘုရားဖြစ်ဓမ္မကမောဘဝဟောတိဓမ္မဆိုတာဒီနေရာကုသကမ္မပဋ္ဌာန်၁၀ပါးကိုပြောတာကုချင်းတရားကုချင်းသိလားအတိတ်ပဲလူတွေရဲ့သိခါလူရဲ့ကုချင်းတရားကမ္မဆိုတာနှစ်သက်တာမြတ်လို့တာဒီနေရာကုသကိုမြတ်လို့တဲ့ပုဂ္ဂိုလ်ဟာခြေပွားတယ်ဓမ္မတိတိပြဘောကုသိုလ်ကိုယွန်ရှာမုံတီးတဲ့ပုဂ္ဂိုလ်ဟာပျက်စီးတယ်ဒီနေရာမှာဓမ္မဆိုတာကိုတရားဖို့ပြလိုက်တဲ့အခါမှာကုသိုလ်ကမ္မပဋ္ဌာန်းတရား၁၀ပါးကိုဒီနေရာမှာတပတ်ကုသိုလ်ကမ္မပဋ္ဌာန်းတရား၁၀ပါးကိုအလေးမြတ်ထားပြီးတော့လေးစားတဲ့ပုဂ္ဂိုလ်ကိုယ်သိခါကိုယ်လေးစားတဲ့ပုဂ္ဂိုလ်ရဲ့ကြည့်ပွားတယ်တဲ့ကုသိုလ်ကမ္မပဋ္ဌာန်းတရားကိုမုံတီးပြီးတော့ကုသိုလ်ကမ္မပဋ္ဌာန်းတရားကိုချိုးဖောက်တဲ့ပုဂ္ဂိုလ်တွေကိုကျင့်တရားပြက်ပြားတဲ့ပုဂ္ဂိုလ်တွေပျက်စီးတယ်ဓမ္မကမောဓမ္မတိတိဓမ္မကမောဆိုတာကုသိုလ်တရားကိုမြတ်လို့သူဓမ္မတိတိဆိုတာကုသိုလ်တရားကိုမုံတိယွန်ရှာသူကုသိုလ်တရားကိုမလုပ်ဘူးဆိုရင်တံမိုးမထားတဲ့လူပဲလေမုံနာပဲလေမုံတိတာပဲအေးမဆိုင်ဘူးဝရဏိပါဒရှောင်းမဆိုအေးမဆိုင်ဘူးအရိဏဒါနရှောင်းမဆိုအေးမဆိုင်ဘူးဒါလေကာမိတုမေဆာဆိုတာအေးမဆိုင်ဘူးဒါလေဒါမုံနာပဲလေအေးမဆိုင်ပဲနေတာချုပ်ဖြတ်တာချုပ်ဖောက်တာဒါမုံတိယွန်ရှာမှုပဲအဲ့တော့ကုသိုလ်ကမ္မပဋ္ဌာန်းတရားစပါးကိုမုံတိယွန်ရှာတယ်ဆိုတော့အဲ့တော့ကာယကနဲ့ပတ်သက်ပြီးတော့ဒုစရိုက်တွေလုပ်တယ်အပြောင်းနဲ့ပတ်သက်ပြီးတော့လည်းကုသိုလ်ကမ္မပဋ္ဌာန်းတရားကိုမုံတိတယ်အဲ့လိမ်ပြောတယ်ဆဲတယ်ဂုံးတိုက်တယ်ကျုံးရှိတာတွေပြောတယ်အလေလွဲ့နေပြောတယ်ဒါယွန်ရှာမုံတိရရောက်တယ်ပေါ့နော်မနောကနဲ့ပတ်သက်ပြီးတော့လည်းသူများပစ္စည်းရခြင်းနဲ့သူတို့ဘာပစ္စည်းသားတော့မြင်ခြင်းနဲ့ကံကံကြီးအကျိုးကြတော့လက်ခံမှုအဲ့ဒီပုဂ္ဂိုလ်မျိုးကဒါဓမ္မတိတိကုသိုလ်ကမ္မဋ္ဌာန်းတရားကိုမုံတီးသူယွန်ရှာသူအဲ့တော့ကုသိုလ်ကမ္မဋ္ဌာန်းတရားအတိုင်းနေတဲ့ပုဂ္ဂိုလ်ကကုသိုလ်ကမ္မဋ္ဌာန်းတရားကိုမြတ်နိုးသူအဲ့တော့ကုသိုလ်တရားကိုမြတ်နိုးသူသည်ခြေဝတ်တုတ်တက်ပြီးတော့ကုသိုလ်တရားကိုယွန်ရှာမုံတီးသူသည်ဆုပ်ပြပြတယ်ပုဂ္ဂိုလ်နဲ့ပြောတာပုဂ္ဂိုလ်နဲ့ပြောလိုက်လို့ရှင်တရားနဲ့ပြောမယ်ဆိုရင်ဘယ်လိုပြောလဲကုသိုလ်တရားကိုမကျင့်သုံးဘူး
ကုသိုလ်တရားကိုရွှန်ရှာမုန်တီးတယ်ပြစ်ပယ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာဆိုလို့ပြည့်စည်တတ်တယ်ကုသိုလ်တရားကိုမြတ်လို့တဲ့ဓမ္မထားတယ်ကုသိုလ်တရားတိုင်လိုင်းနာကျင့်သုံးတယ်ဆိုတဲ့ပုဂ္ဂိုလ်တွေကကြည်ပွားတုတ်တယ်အခြေခံကိုပြောဆိုရလို့ပြောတယ်နော်ဒါပုဂ္ဂလတိဋ္ဌာန်အနေနဲ့ခေါ်တယ်လို့ဆိုတယ်ဓမ္မတိဋ္ဌာန်ဆိုလို့ရှင်ယန္တို့ချင်းနဲ့ဗုဒ္ဓချင
ဖြေလိုက်တယ်နော်ဓမ္မကံမောဘုံဟောတိကုသိုလ်ကိုမြတ်နိုးသူဟာကြည်ပွားတယ်ဓမ္မတည်တည်ပြဘောကုသိုလ်ကိုရွှေရှာမုံတိသူဟာကုသိုလ်ကိုမုံတိသူဟာပြည့်စည်တယ်အဲ့လိုပြောလိုက်တော့အဲ့ဒီနတ်ကသူကမေးရမဲ့တာဝန်ရှိတယ်သူမေးခွန်းတစ်ခုပြေသွားတော့သူတလောင်းနဲ့မကျေနပ်သေးဘူးဆက်မေးဦးမှာနော်ဆက်မေးတော့ ဒါအရှင်ဘုရားဖြေလို့အခြေခံကြကြတပြီတော့မြတ်သိရပါပြီတဲ့ဒါကြောင့်ဒုတိယပကဝါပြုခိကိမ္ပရာကဝါတော့မုခံနောက်ဒုတိယအခုပထမအချက်ကိုတော့သိရတယ်နော်ကုသိုလ်ကိုမြတ်နိုးတဲ့ပုဂ္ဂိုလ်ကြီးခြိပွားတယ်ဆိုတာသိရပြီကုသိုလ်ကိုမုန်တီးတဲ့ပုဂ္ဂိုလ်ဟာပျက်စီးတယ်ဆိုတာသိရပြီဒီပထမအချက်ကိုသိရပြီဒုတိယအချက်ကိုမေးပြစေအောင်နဲ့ ဒုတိယပကဝါပြုခိဒုတိယအချက်ကိုမြတ်စွာဘုရားဖြေပါအောင်နဲ့ကိမ္ပရာဘဝတော်မူခံဆိုရုပ်ပျက်စီးသွားတဲ့ပုဂ္ဂိုလ်ရဲ့ပျက်စီးခြင်းအကြောင်းကဘာပါလဲဒုတိယအနေနဲ့ဘာကိုမှတ်သားရပါမလဲနောက်တစ်မျိုးဘာမှတ်သားရမလဲဆိုတော့မြတ်စွာဘုရားဒုတိယအချက်နဲ့တစ်ခါပြောတယ်အတန်တတ္တပိယဟောတိတန်တေနကုရုတေပိယခုနကတည်းကဓမ္မ သမားနဲ့ပတ်သက်ပြီးပြောပြီခုတိနောက်တစ်ခါကျတော့အတန်တတ္တပိယဟောတိတယ်မကောင်းတဲ့လူကိုမြတ်နိုးတယ်လူယုံမာတွေကိုမြတ်နိုးတယ်သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေကိုမြတ်နိုးတယ်သူတော်ကောင်းနေကြတော့မမြတ်နိုးဘူးဒါအပေါင်းသင်းနဲ့ပတ်သက်သွားပြီဒါကျတော့နော်တန်တဆိုတာကာယကံဝစီကံမနောကံနဲ့ပတ်သက်ပြီးတော့ငြိမ်းချမ်းနေတဲ့ပုဂ္ဂိုလ်ကာယကံတောင်းချမ်းတဲ့ပုဂ္ဂိုလ်တန်တမဟုတ
ဝစီကံကကိုယ်ကပဇက်ကနေတောင်းညာနဲ့မဟုတ်Facebook ထဲရေးပြီးတောင်းညာနေတာတွေအများကြီးပဲဟိုဆယ်ဒီဆယ်ဟိုကလောဒီကလောဒါဝစီကံတောင်းညာနာပဲပြောမယ်ဆိုရင်တော့ဒါလက်နဲ့ကမြင်နဲ့ဝစီကံပေါ့နော်လက်နဲ့ကမြင်နဲ့ဝစီကံမဟုတ်တန်တဲ့အားတွေရေးကြတယ်ပြောကြတယ်အဲ့ဒါတွေကဝစီကံတောင်းညာနဲ့လို့ခေါ်တာပဲရဟန်းတွေမှာတောင်းမှာပဲဒီအမျိုးကြတယ် ဟုတ်တယ်ဒီအမျိုးကြတယ်ဝါတိချင်းတရားကိုရဟန်းတစ်ပါးဟာစာရေးပြီးတော့ချိန်မှမယ်ဆိုရင်တော့ပါရာဇိကကြာမချိန်မရဘူးလူတယောက်ကိုသိအောင်မတိုက်တွန်းအောင်တရားတိုက်တွန်းရင်အပြစ်ဖြစ်တယ်အခုလဲဖေးဆိုတဲ့ကဆဲရင်သုဒ္ဓဝါစာမဖြစ်ဘူးမဟုတ်ဖြစ်တယ်ဆဲတာမဲတာတွေရေးနေလို့ရှိရင်ဖြစ်တယ်ရှမ်းပြတဲ့စကားတွေရေးမယ်ဆိုရင်အပြစ်မရှိဘူးထင်တာလက်ကလေးနဲ့ဖြောင်းဖြောင်းဖြောင်း
ကာရောရနဲ့ကျူးလွန်လိုက်တဲ့အစီကံအကုသောအကုသောပဲသူသားကပြောမှာမဟုတ်ဘူးအဲ့တော့ဘာလို့ဆိုရင်ဘုဒ္ဓဘာသာလိမ့်နေပိတုဏဝါစာခုံတိုက်တယ်ဖုဒ္ဓဝါစာဆဲရေးတယ်တမ္ပပလပအကျိုးမရှိလူတွေလွဲမှားသွားအောင်ပြောတယ်ဒါတွေကဟိုပိစုတဲ့ရေးလဲဒါဝစီတုဆိုင်ပဲကာရောရနဲ့ဖောဆောင်တဲ့ဝစီတုဆိုင်ပဇန်နဲ့ဖော်တာမဟုတ်ဘူးသူကကာရဒရနဲ့ဖော်တာဒီနေ့ကျတော့ကာရဒရမလဲဝစီဒုစရဖြစ်တယ်လို့ဆိုတယ်အဲ့တော့အဲ့လိုကာယကံလဲတောင်းကျမ်းတယ်ဝစီကံလဲတောင်းကျမ်းတယ်မနောကံလဲတောင်းကျမ်းတယ်ငြိမ်းချမ်းမှုမရှိတဲ့ပုဂ္ဂိုလ်တွေကိုအတ္တန္တလို့ခေါ်တယ်နော်တန္တဆိုတာငြိမ်းချမ်းမှုရှိတယ်ကာယကံလဲငြိမ်းချမ်းတယ်ဘယ်သူမှဒုက္ခမပေးဘူးဝစီကံလဲငြိမ်းချမ်းတယ်မဟုတ်တာတွေရေးတာပြောတာမဟုတ်ဘူးမနောကံလဲငြိမ်းချမ်းတယ်အဲ့ဒီပုဂ္ဂိုလ်တွေကိုတန္တကာယကဝစီကမနောကတောင်းကျမ်းတဲ့ပုဂ္ဂိုလ်ကအတ္တန္တ။ဘုမာလူပြန်တော့အတ္တန္တဆိုတာသူယုံမှာ။တန္တဆိုတာသူတော်ကောင်း။သူတော်ကောင်းတဲ့သူယုံမှာလို့ဒီလိုခွဲတာ။ဒီလိုပြန်လေးရှိကြတယ်။နော်။တန္တနဲ့အတ္တန္တ။အဲ့တော့ကြီးပွားတိုးတက်တဲ့ပုဂ္ဂိုလ်နဲ့ဆိုးရိုးပြပြတဲ့ပုဂ္ဂိုလ်ဆိုးရိုးပြပြတဲ့ပုဂ္ဂိုလ်က
အတန်တဖြစ်တဲ့ကာယကံဝစီကံနေကံတောင်းချမ်းတဲ့ပုဂ္ဂိုလ်တွေကိုမျက်နှာတံပိုးထားပြီးတော့ကာယကံဝစီကံမနောကံငြိမ်းချမ်းတဲ့သူတော်ကောင်းတွေကိုတော့တံပိုးမထားတဲ့ပုဂ္ဂိုလ်တို့ဆိုလို့ရတယ်မကောင်းတဲ့လူနဲ့ပေါင်းတဲ့ကောင်းတဲ့လူနဲ့မပေါင်းဘူးဆိုတဲ့ပဲချက်ကြည့်မယ်ဆိုရင်တော့သူတော်ကောင်းဆိုဘလို့ဟာတော့ဆိုရင်ပြောမယ်ဆိုရင်တော့ငါးပါးတီလာလို့ရင်သူတော်ကောင်းပဲလို့ပေါ့နောက်ဆုံးမှာတကယ်သူတော်ကောင်းဆိုတာဖရာကတကယ်သူတော်ကောင်းအရိယာပုဂ္ဂိုလ်တွေကတကယ်သူတော်ကောင်းသူတော်ကောင်းတဲ့သူတော်ကောင်းဆိုတာတခါလာအဲ့တော့အချင်းချင်းအပြင်မှတ်ဖို့ရကာယကံဝစီကံမနိကံတောင်းကြမ်းလို့ရှိရင်အတ္တတကာယကံဝစီကံမနောကံတောင်းကြမ်းမှုမရှိဘူးငြိမ်းချမ်းတဲ့ပုဂ္ဂိုလ်သည်တန္တအဲ့တော့အတ္တနဲ့အတ္တတွေကိုတံပိုးထားပြီးပေါင်းသက်ဆက်ဆံနေတဲ့ပုဂ္ဂိုလ်သည်ပျက်စီးတယ်တန္တကိုတံပိုးမထားတဲ့ပုဂ္ဂိုလ်သည်ပေါင်းသက်ဆက်ဆံမှုမရှိတဲ့ပုဂ္ဂိုလ်သည်အတ္တကိုနော်အာအတ္တတန်တေနဂုရုတိပယအတန္တကိုပေါင်းသိနေတန်တကိုမပေါင်းသိဘူးဒီအိဗေရနော်နှစ်ခုစလုံးမှာတစ်ခုပဲပေါ့ဒါပြန်လာပြောထားတာအဲသူတော်ကောင်းတွေကိုတော့မပေါင်းသိမဲနဲ့သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေကိုပေါင်းသိတဲ့ပုဂ္ဂိုလ်တဲ့ဒါရီမကဘူးအတ္တံဓမ္မရောစေတီအဲသူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်မငြိမ်းချမ်းတဲ့ပုဂ္ဂိုလ်ကာယကံဝစီကံမနောကံတောင်းချမ်းတဲ့ပုဂ္ဂိုလ်တွေရဲ့အပြုတ်မှုအပြောဆိုသူတို့ရဲ့အယူအဆတွေကိုနှက်သက်တယ်အပေးတယ်ကျဉ်းတ်တယ်သူတို့ပြောတာဆိုတာတွေကိုသူတို့ဝန်းရံတယ်ပေါ့နော်အဲ့ဒါကိုအတ္တတံဓမ္မရောစေတီတဲ့သူတို့ရဲ့အမှုကျင့်သူတို့ရဲ့အယူအဆသူတို့ရဲ့အပြောအဆိုတွေကိုတံမိုးထားမြတ်လို့တဲ့ပုဂ္ဂိုလ်ဆိုအဲ့ဒီတည်းမှာနှစ်ချက်ကမကောင်းတဲ့ပုဂ္ဂိုလ်ပေါင်းသိနေမကောင်းတဲ့ပုဂ္ဂိုလ်ရဲ့အယူအဆတွေကိုတံမိုးထားတယ်ဆိုဒီနှစ်ခုပဲနော်အဲ့ဒီပုဂ္ဂိုလ်ဟာတံပရဘောအတော်မူခံဒီလောရဟာပျက်စီးခြင်းရဲ့အကြောင်းပဲပျက်စီးသူဟာဒါကြောင့်ပျက်စီးရတာဒါဒုတိယအနေနဲ့မေကုံကိုမြတ်စွာဘုရားဖြေလိုက်တာအဲ့တော့မေးတဲ့နတ်သားကသိပါပြီတဲ့မြတ်စွာဘုရားဖြေလိုက်တဲ့အဖြေကိုသဘောပေါက်ပါပြီအဲ့ဒီတော့တတိယဘဂဝါဖြူဟိကိမ့်ပရဘောအတော်မူခံတတိယနောက်တစ်မျိုးတစ်ခုကိုထပ်ပြီးတော့မရှိပါဘူးကိုသိရပြီသူနှမျိုးသိသွားပြီအော်နောက်တတိယထပ်ပြီးတော့သိကျင်ပါတယ်အဲ့ဒါမရှိပါဘူးလို့ဆိုမြတ်စွာဘုရားပျက်စီးခြင်းရဲ့အကြောင်းတွေကိုထပ်ပြီးတော့ပြောတယ်ခုနကတည်းကပြောမယ်ဆိုရင်သူများထိခိုက်တဲ့ကိစ္စတွေတော်များတယ်ဒီမှာကျတော့ဒီတတိယအချက်ကိုတော့မြတ်စွာဘုရားဘယ်လိုပြောရုံဆိုတော့နိဒ္ဓတိတိသဘာတိတိအနုထာတာစယောနရောတဲ့နိဒ္ဓတိတိဆိုအိမ်မက်တယ်ဘယ်နေရာပဲဖြစ်ဖြစ်ငိုက်တာအလုံးချိန်လဲငိုက်ယုံလဲငိုက်အိမ်လဲငိုက်အိမ်မက်တယ်လို့ပြောတာပမာလေးမှာဆိုရင်အိမ်မက်တယ်ဘယ်နေရာရောက်ရောက်ငိုက်နေကားပေါ်လဲငိုက်အလုံးလုံးရင်လဲငိုက်တယ်လီဗီရှင်းကြည့်ရင်လဲငိုက်ပေါ့အဲ့ဒီနိဒ္ဓတိတိအိမ်မက်တဲ့ပုဂ္ဂိုလ်ဟာလည်းပဲပျက်စီးနိုင်တယ်ပျက်စီးတယ်နောက်တကသဘာတိလီအပေါင်းနဲ့အသင်းနဲ့ဟေလာဝါလာပြောနေရမှပြောတဲ့ပုဂ္ဂိုလ်မျိုးရှိတယ်သဘာတိလီသူကတော့အပေါင်းအသင်းအဖွဲ့အစည်းနဲ့ဟေလာဝါလာတယောက်တည်းမနေတတ်ဘူးဟိုအိမ်လည်းပဲဒီအိမ်လည်းပဲလူစုစုရှိတဲ့နေရာတိုင်းသူရောက်တယ်တယောက်တည်းမနေဘူးသူကတော့အိမ်မက်တာမဟုတ်ဘူးသူကတော့ဘာလို့လဲလူစုလူဝေးသွားပြီးတော့အပြောင်းမက်တယ်အိမ်လည်းတယ်အပြောင်းမက်တယ်ဟိုလူတွေနဲ့စကားပြောဒီလူတွေနဲ့စကားပြောအချင်းကုန်အဲ့လိုလုံးတဲ့ပုဂ္ဂိုလ်မျိုးဟာလည်းပျက်စီးတယ်အနုထာတာစာယောနရောလုပ်ငန်းကိစ္စတွေမှာတက်တက်ကြွကြွမရှိဘူးလို့တော့မေဆိုနေဘယ်မှာပြီးအောင်မလုပ်နိုင်ဖိုင်လေးတစ်ဖိုင်ကိုဖတ်နေတာပြီးကုန်ပြီးတော့ဘယ်မှာလှန်လိုက်တာဖိုင်ထဲအစားလေးကိုလှန်ထားလိုက်ထားသွားလိုက်ကော်ဖီတောင်းလိုက်ဖိုင်ထဲရှိတဲ့စာလေးကိုရဲ့ပြီးအောင်မဖတ်နိုင်ဘူးအနုထာတာလုပ်ငန်းကင်တာနေတယ်ရောပေါ့ဒါယုံနေနဲ့ပတ်သက်ပြောတာတပြားလည်းဒီလိုရှိမှာပေါ့နော်အနုထာတာစာယောနရောတက်တက်ကြွကြွမရှိဘူးအလုံးလုံးတဲ့ခါမှာမတက်ကြွအလတော်ကောရပညာနောအလတော်ဆိုတာအပြင်းထူတဲ့လူပျက်စီးတယ်ကောရပညာနောဆိုတာသူကဘယ်ကိစ္စပဲဖြစ်ဖြစ်ထစ်ကနေဆိုစိတ်ထူစိတ်တူတယ်စိတ်ဆိုးတယ်စိတ်တူခြင်းဟာသူ့ရဲ့ဝါသနာပဲ
တော့လူတွေကပြောတယ်ချင်းမွားညင်ရင်တော့ဒီလူကစိတ်ဆက်တယ်လို့ပြောတယ်ကဲကျင်တော့စိတ်တူတယ်ထိကနေရှိဒေါသထွက်တယ်အပြောမခံအဆိုမခံဒေါသထွက်တယ်ဘာမှပြောလို့မရဘူးမျက်နှာရက်လဲစူပုတ်သူမျက်နှာကြည့်လိုက်တာနဲ့ပဲကောဒရှင်နေကသူများပေါ်မှာမကျင်တဲ့ပုံစံမျိုးကြီးနဲ့အဲ့လိုနေတဲ့ပုဂ္ဂိုလ်တဲ့ဟောကြည့်လိုက်မယ်ဆိုရင်ဒီမှာငါမျိုးပေါင်းပြီးတော့ဖြေတာနော်အဲ့အိမ်မက်တယ်တဲ့အပြောပါစကားတပြောပြောလောက်တာမက်တယ်လုံးလိုက်ဟိုရင်တက်တက်ကြွကြွမရှိဘူးအပြင်းထူတယ်စိတ်တူတယ်အဲ့ငါကအကောင်းကြီးပဲအကြီးချင်းနေရတော့အဲ့ဒီပုဂ္ဂိုလ်မျိုးဟာတံပရဘဝတော်မူခံဒီပုဂ္ဂိုလ်ပျက်စီးခြင်းရဲ့အကြောင်းပဲကြီးပွားပျက်စီးသွားတယ်ဆိုတာဒါရီရှိနေသူကြီးပွားမှာမဟုတ်ဘူးပျက်စီးသွားမှာပဲဆုတ်သွားမှာပဲအဲ့တော့အပြန်အားဖြင့်ပြောမယ်ဆိုလို့ရှိရင်အဲ့ဒီနေရမယ်နော်ခလူဒီလူနဲ့ထိုင်ပြီးတော့စကားတပြောပြောမနေရဘူးကိုလိုကိုလိုရမယ်တက်တက်ကြွကြွကြိုးစားရမယ်အပြင်းမကြည့်ရဘူးစိတ်မတူရဘူးသိခံနိုင်ရမယ်သိရှိရမယ်အဲ့ဒါကြည့်ပါတို့တက်ချင်အကြောင်းပဲလို့အပြန်အားဖြင့်ဒီလိုသိရမှာပေါ့နော်အဲ့တော့အပြင်းထူတယ်ဆိုတာတော့ကမှာပြင်းထူတဲ့လူအကြောင်းလေးရေးထားရှိတယ်။950ဇာတ်ထဲမှာရာဇကုံမလို့လည်းခေါ်တယ်၊ကဇကုံမလို့လည်းခေါ်တယ်။နာမည်နှစ်မျိုးရှိတယ်။တချို့စာမှုမှာကဇကုံမ၊ကဇဆိုတာဆင်ပေါ့နော်။ရာဇကုံမလို့လည်းခေါ်တယ်။အပြင်းမှာတော့ဂိနစ်စံတော်ချိန်ဝင်မဲ့အခုချိန်ဆိုရင်သူကဘယ်နေရာကြည့်လိုက်ကြည့်လိုက်အဲ့လူကခုနဒီနာထားမသွားဘူးထိုင်နေပဲအဲ့နာတနေ့ကုန်ထိုင်နေဘာမှမလုပ်အဲ့ချင်းအဲ့တဲ့တန်ချင်းထိုင်နေအဲ့နာဟိုဒီဒီမသွားဘူးတိတ်ပြင်းလားစံချိန်ကျိုးတယ်မောင်ပြင်းပေါ့ခစားကုန်ပါ950ဇာတ်ထဲမှရှိတယ်အဲ့ဒါသူပြင်းတာဘယ်လောက်ထီအောင်ပြင်းတယ်လို့ဆိုလို့ရှင်ဖះလောင်းနဲ့တွေ့တဲ့အခါကျတော့ပေးတယ်မင်းအဲ့ဒီတလန်းတောင်ချီတလန်းနှစ်လန်းတောင်မသွားကြဘူးတလန်းမှနှစ်လန်းမှတော့ရွေ့ချင်တယ်သူမင်းတော့တယ်မှာသွားနေတော်မိလောင်ရင်မင်းဘယ်လိုလုပ်လို့တော်မိလောင်ရင်မင်းပြေးမလာလို့ဆိုဆရာတဲ့လူဆိုတာကံနဲ့ပါတဲ့ကိုရောက်တဲ့နေရာမှာတစ်ပင်အခောင်းတစ်ပင်ကြီးကြီးအခောင်းရှင်းလိုက်တဲ့ဝင်နေလိုက်မှာပေါ့တော်မို့ပြေးကြီးကျင်းတွေ့လို့ရှင်းလိုက်တဲ့ဝင်ဝတ်လိုက်မှာပေါ့အဲ့လောက်တရားကိုမပြေးဘူးတဲ့မိလောင်ရင်တော့မပြေးဘူးလို့ပြောတယ်အဲ့လောက်တရားပြင်းတဲ့သူက950ဆက်ထဲမှာရှိတယ်အဲ့ဒါရာဇကုံမဆက်လို့လည်းခေါ်တယ်ကဇကုံမဆက်လို့လည်းခေါ်တယ်ခုခေတ်ချင်းစိတ်မှာတော့ဂိနစ်စံတော်ချင်းညတော့သူဝင်သွားမှာပဲသိကြတယ်အဲ့လောက်ပြင်းနေသူခဏခေတ်ပြန်အဲ့လောက်ပြင်းနေသူရှိအောင်မလားမသိဘူးအဲ့တော့ပြင်းထူတဲ့လူကအဲ့လောက်ကိုပြင်းထူတာတော့ငယ်တော့တော့ကြောက်ဦးတယ်ဟိုမိဘတွေကပြောတာဗောလေကလေးပေါ့ဆာတော့ငါပြင်းအကြောင်းနဲ့ငါပြင်းငါပြောသည်စမ်းမလားဆိုတော့အခွန်ရပေးပြီလားလို့မေးတယ်သူအခွန်တော်နှော်အောင်စားခြင်းသူများနှော်ပေးမှစားခြင်းငပြောသည်စားမှတောင်းအခွန်နှော်ပြီးပြီလားမေးတယ်ငပြင်းနဲ့အဲ့လိုမျိုးရှိသေးတယ်နော်ငယ်တော့ကြားဘူးလားငပြောသည်ဆိုအခွန်နှော်လို့အလွယ်ဆုံးဟာပဲအဲ့ဒါတော့အခွန်နှော်ပြီးမှသူကခွန်လေးကိုမနှော်ခြင်းဘူးပြင်းတာအဲ့လိုတောင်ပြင်းတယ်လို့ဆိုတယ်အဲ့တော့မြတ်စွာဘုရားဒီမှာ၃ချက်ဒီအလုံးပေါင်းတော့၅ချက်ပေးထားတယ်ပေါ့လေအဲ့မဲ့သူနော်အပေါင်းအသင်းမဲ့သူတတကြွကြောက်မရှိသူအပြင်းထူသူဒေါသကြီးသူအဲ့ဒီပုံကိုယ်တွေအားတဲ့ကြီးပွားတတချင်မရှိဘူးစုပ်ပြပြနိုင်တယ်တို့ခေါ်တယ်အဲ့တော့မေးတဲ့နတ်ကအရှင်ဘုရားတဲ့ဒီမေကွန်းလေးပဲရှင်းတတ်ပါပြီတဲ့နောက်တစ်မျိုးပြီးတော့မေးချင်ပါသေးတယ်စတုထံဘဂဝါဘျူဟိကိန်းပရဘဝတော်မူကနောက်လေးခုမြောက်အကြောင်းတရားကိုမေးရှိပါအောင်ဖြေပါအောင်နဲ့ဘာကြောင့်ဘေဟာဟာပျက်စီးခြင်းရဲ့အကြောင်းဖြစ်ပါတယ်ပျက်စီးသူရဲ့အကြောင်းဖြစ်ပါတယ်ဆိုမြတ်စွာဘုရားပြောင်းပြောင်းပြီးဖြေသွားတာလောကမှာလောကမှာကြုံတွေ့နိုင်တဲ့ဟာတွေဒါတွေအကုန်လုံးနော်ခုနကတည်းကပထမဆုံးဖြေလိုက်တာတကယ့်ကိုအရင်ကြာတာကိုအရင်ဖြေလိုက်တာနော်တဖြည်းဖြည်းချင်းအခုကပို့ပြီးတော့ဟိုလက်တွေ့ဘဝနဲ့ပို့ပြီးတော့နှိစက်တာလည်းအဖြေတွေဖြစ်လာနောက်လေးခုမြောက်မေးခွန်းကိုတော့သူကဖြေတော့ဆိုမြတ်စွာဘုရားဘာဖြေတော့ဆိုယောမတရံပိတရံဝါစိဏကံကတယုဖနံလူတိုင်းလူတိုင်းအမေဖေးဆိုတာရှိတယ်
အဲ့ဒီအမေဖေကလည်းအရွယ်ကြီးလာပြီ80 80 90ကိုကိုရိုးကိုမတန်နိုင်တဲ့အရွယ်မျိုးရောက်လာတာလူဆိုတာအသက်ကြီးလာလို့ရှိရင်တဖြည်းဖြည်းအင်အားတွေကျလာတယ်မလုံနိုင်တော့မကိုင်းနိုင်တော့သူများအကူညီမှရတယ်အဲ့ဒီလိုအသက်အရွယ်ကြီးရင်ပြီးတော့ဒီအိုမင်းအိုမင်းမဆွမ်းအိုမင်းမဆွမ်းဖြစ်နေတဲ့အမေအဖေကိုကိုတတ်နိုင်ရဲ့တန်းနဲ့မကြွေးမွေးပဲပြစ်ထားတဲ့သာသမီပျက်စီးမယ်ဟိုကနေ့ခင်မှာတော့တော်တော်တွေ့တွေ့အတန်တရင်ကြကြလာတယ်เนาะဒါလေးတော်တော်ကြောက်စရာကောင်းတော်တော်ရည်မကြားတယ်လမ်းကိုသွားပြစ်ထားတယ်ဆိုခွားကြီးတယောက်ပြစ်ခံအဲ့ဒါလို့အိုမင်းမဆွမ်းတဲ့မိဘတွေကိုမပြုစုခြင်းပဲကိုတတ်နိုင်ရဲ့တန်းနဲ့မပြုစုပဲနေတဲ့သာသမီဟာပျက်စီးနိုင်တယ်အပြည့်စင်းနိုင်နေဆိုတော့ဒီဘွားရင်းမဲကိုကအမေကိုမပြုစုတဲ့ပုဂ္ဂိုလ်ကကိုလည်းတနေ့ကျတော့ကြီးလာအောင်ကြီးလာတဲ့အခါကျသူပြုစုမယ်လို့မရှိတော့အတုံးနဲ့ရတာအဲ့ဒါသေချာပေါ့ပဲအဲ့ဒါနောက်ဘွားမကူဘူးအဲ့ဒီဟာကိုကအမေဖေကိုတရိုးတသေးပြုစုလာတဲ့ပုဂ္ဂိုလ်ကိုကြီးရင်လည်းပြုစုမဲ့လူတွေကိုဝိုင်းဝိုင်းလဲနေမှာပဲအမေဖေကိုပြုစုခဲ့လို့သူ့ကိုလည်းပြုစုကြတာအမေဖေကိုပြစ်ထားတဲ့ပုဂ္ဂိုလ်ဟာကိုအမေဖေဖြစ်လာတဲ့အခါကိုပြစ်ထားဒါဘွားမကူဒီတိုင်းပဲဖြစ်တယ်ဒီဘွားမာရီမကြုံတွေ့ရတဲ့အဲ့ဒါအဲ့တော့မြတ်စွာဘုရားကမင်္ဂလာတော့ပါဆိုရင်မာတာပိတုဥပဋ္ဌာဏဆိုပြီးတော့ဟောတာမိဘကိုပြုစုဖို့အဲ့မှာမိဘအသက်ကြီးမှပြုစုဆိုတာမျိုးတော့မပါဘူးအခုဒီမှာကျတော့အသက်ငယ်သေးတဲ့မိဘကတော့သူကသူလုံးနိုင်ခိုင်နိုင်သေးတယ်နော်အသက်ကြီးပြီးတော့ကတယုဗနာတဲ့အရွယ်ကုန်းနေတဲ့မိဘအရွယ်လွန်သွားတဲ့မိဘ80 90အရွယ်ရောက်ပြီးတော့အရွယ်လွန်နေတဲ့မိဘအိုမေမေဆွမ်းဖြစ်နေတဲ့မိဘကိုကိုကတတ်နိုင်ပါရဲ့တန်းနဲ့ကျွေးမွေးဆွမ်းဆောင်မှုမပြုဘူးဝတရားပြက်ွက်တယ်ဆိုတဲ့သာသမီဟာတဲ့ပျက်စီးဆုံးရှုံးမှာပဲဒါဖြေတယ်အဲ့ဒါဖြေလိုက်တော့အရှင်ဘုရားကျင့်တတ်ပါပြီတဲ့ပိစမံဘဂဝါပြုဟိကိမ့်ပရာဘဂဝါတော်မူခံနောက်ထပ်၅ခုမြောက်အဖြေလေးကြားခြင်းမှာသေးတယ်ပေါ့အဖြေလေးရတစ်ခုနဲ့တစ်ခုမထပ်ဘူးနော်ဘေကွန်ကသာထတာအကြည့်ဘေကွန်ညရတာပဲသူကပျက်စီးဆုံးရှုံးတာဘာကြောင့်လဲပျက်စီးသွားတာဆုတ်ရုပ်ပျက်စီးသွားတာဘာကြောင့်လဲဆိုတော့ဒီဘေကွန်လေးပဲမြတ်စွာဘုရားဖြေးလိုက်တာအခု၄ခုပြီးသွားပြီနောက်၅ခုမြောက်အဖြေတစ်ခုထပ်ကြကြပါတယ်ကိမ့်ပရဘဝတော်မူခံဆုတ်ရုပ်ပျက်စီးခြင်းရဲ့အကြောင်းကဘာပါလဲလို့ဆိုအဲ့ဒီမှာဖြေးတယ်ရောပြမနံတမနံဝါအញ្ញံဝါပိဝနိဗ္ဗကံမူတာဝရိနဝင်စေတိတံပရဘဝတော်မူခံဒါတော့ဘာသာရေးပုဂ္ဂိုလ်တွေနဲ့ပတ်သက်သွားတယ်ဘာသာရေးပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့တချို့ကလုံးလေးရှိတာပေါ့နော်တမနပြမနဆိုတာစီးပွားမလုပ်တော့ဘဲနဲ့ဘာသာရေးလုပ်တဲ့ပုဂ္ဂိုလ်တွေဒါအိန္ဒိယအသုံးနဲ့သုံးထားတာတမနပြမနဆိုတာလူလောကကိုခွာပြီးတော့အခုဗမာပြည်မှာတော့ဒါဘုန်းကြီးဝတ်တာပေါ့ဒါပေါ့နော်တိရရှင်ဝတ်တယ်ဘုန်းကြီးဝတ်တယ်ယသိဝတ်တယ်ဆိုပါစို့ဟိုရှေ့မှာတော့ဘုန်းကြီးဝတ်တာလည်းမကဘူးပြမနာဆိုတာလည်းပါတယ်ပြမနာတမနာအဲ့ဒီတမနာပြမနာဆိုတဲ့ဘာသာရေးအကျင့်ကိုကျင့်နေကြတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့တဲ့ဖြစ်စီပြီးတော့ဝနိဗ္ဗကဆိုတာတောင်းစားတဲ့ပုဂ္ဂိုလ်တွေမရှိစင်းရဲ့လို့တောင်းစားတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့လာခဲ့လှူပါမယ်။ဩတို့ကျင်နာရှိပြောပါဘယ်လောက်လှူပါမယ်ဆိုပြီးတော့သူကြားထဲမှာတော့ကြားကောင်းသူလှုပ်တတ်တယ်တချို့လဲနော်။လူရာရှိပြောပါချိန်မီလူရာရှိပြောပါလှူပါမယ်လို့လူရာရှိတောင်းပါပြောပါလှူပါမယ်ဆိုပြီးတော့ဖိတ်ကြားလာခဲ့အဲ့ဒီဖိတ်ကြားထားတဲ့ပုဂ္ဂိုလ်တွေကိုပြောတဲ့အတိုင်းမလုပ်တာဟုတ်တယ်လိမ့်နေလို့ခေါ်တယ်နော်ဒါပြောလဲရှိတတ်တယ်နော်ဘာလို့ပြေးမလဲမပြေးဘူးပြီးတော့အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလည်းပျက်စီးတတ်တယ်ဒီဘဝတင်လားဆိုမဟုတ်ဘူးပျက်စီးပုံပျက်စီးနည်းကိုမြတ်စွာဘုရားဟောထားတယ်ဝိနိစ္စသုတ်တန်ဆိုတာရှိတယ်အဲ့ဒါနဲ့ဆက်ဆက်ကြည့်ရဝိနိစ္စဆိုတာအယောင်းဝယ်ယောင်းဝယ်ဖောက်ကားမှုရှင်သာရိပုတ္တရာကမြတ်စွာဘုရားကိုမေးတယ်
Shout out a chan agent. Shibiare. The chua, a young one look at it. Don't be a shun if you are, that yap. Anyway, now you got young one look if you are. Ten the nomi out, that yap. A dojojo, a young one look if you are. Ten the louder yard, no man has no yard. The chu, a young one look there. No man had a poo yard if you are. Leo, no? Leo. A young one look there. Just see it, show it. Young one look there. Manjin and Nandra Makaihu. Yara yara and then Manjin and Makaihu. A young one look there. Manjin be only a yard. A young one look there. Manjin de poo viro. Tinare poo yard. Any bogu leo, papiro kuru, quabia chana mushin. Through Josa yare. T. Kesa, young one look Josa yare. Pacho. Ellu pit one nine the layers to their kama. Yes of yara. ที่หาที่เจ้านี่ขอเลยตรงนั้นเนี่ยตําหนักเป็นมะนะตรงกองนี่กูชิงกัดพี่แล้วโลราชิเปียวบ่าหลุบ่แม่ลูกวงคันตัวเด้วงคันตัวพี่แล้วลงบ่มาหลุบูเด้โลราชิตัวพี่แล้วลงบ่มาหลุบูเด้ไอ้ปกกูမျိုးอ่ะยาวแหวนลุโลษิงชုံตัวตูลุเด้ไดผิดตาเว้ยดากันเตยาเนี่ยปะเตยขอล่ะเนี่ยสรแล้วไอ้ปกกูนี่อ่ะยาวแหวนลุชုံอ่าลุโลชုံ น้องเดียวก็တော့ဒီမမြတ်ဘူးကိုထင်းတဲ့လောက်မရဘူးကိုထင်းထားတာတကြအဲ့ဘုကဘယ်လိုလုံးဆိုရင်လူရာရှိပြောပါဆိုပြီးတော့သူပြောတဲ့လောက်သူကဘာပဲဖြစ်ဖြစ်လူမဲ့လို့ပြောထားပြီးတော့သူကြတော့ဟိုပုဂ္ဂိုလ်လိုအပ်ချက်အတိုင်းသူမဖြစ်နိုင်ဘူးမဖြစ်ဘူးအဲ့ဒီပုဂ္ဂိုလ်ကြတော့အယောင်းဝယ်တော့ရောင်းတော့ရောင်းတယ်လောကကြီးတော့ရှုံးသွားဘူးဒါပေမဲ့လို့သူမြောင်းမနာလုံးမရဘူးအပြည့်အောင်မရဘူး နောက်တစ်ယောက်ကတော့ဝန်ခံထားတော့ဝန်ခံထားတဲ့အတိုင်းသူကပြည့်အောင်လှူတယ်လှူတယ်တန်းတယ်အဲ့ဒီကုသိုလ်ကြောင့်သူကုံတယ်ဖြစ်လို့ရောင်းဝယ်လို့တဲ့အခါမှာသူမြောင်းမှန်းချက်တွေရတယ်သူထင်းတဲ့တိုင်းကုန်ရတယ်တချို့ကြတော့အဲ့လိုမဟုတ်ဘူးဖိတ်ကြားထားပြီးတော့လိုတာတဲ့ပို့ပြီးတော့လှူလိုက်တယ်သူကမျောထားတာတဲ့မျောမှန်းထားတာတဲ့ပို့ပြီးတော့လှူတဲ့ပုဂ္ဂိုလ်ကြတော့ရောင်းဝယ်လို့တဲ့အခါ
လူပဲလွတ်ပြောပြီးမလူပဲနေရင်မူတာဝါရီနဲ့ဝင်စေတည်တယ်မူတာဝါရပြန်လိမ့်ညာတယ်အလျှောက်တာပြည့်ရဲ့အကြောင်းမြင်ညွန်းလို့ကိုမဆင်းရဲသွားလို့မလုံနိုင်တာတော့ဒါတပြုတ်ဖြစ်လိမ့်မယ်နော်တကယ်အစရေကဟိုမဟုတ်မမှန်လိမ့်ညာပြီးတော့ပြောလိုက်တဲ့အမျိုးကြာဖြစ်တတ်တယ်တခါတော့ကကြုံရတာလေးပြီးရှုံကြတယ်လို့ပြောကြတာပေါ့လေကိုယ်တိုင်တော့မကြုံဘူးရင်းတော့ငွေပေးအပွဲတွေပဲလှုပ်တတ်တယ်လူကြရဲမှာသူကဘလောက်ပဲသူကဘလောက်လောက်နေလှူတယ်အဲ့ဒါမဲ့ပတ်စံပါလာမဟုတ်ဆက်ကုဘုံငွေကပ်ပြီးလှူတာဆက်ကုဘုံကိုစာကပ်ပြီးလှူတာနောက်ကျရင်အဲ့ဒီငွေကမရောက်လာတော့ဒီပုံးကုန်ပဲလူကြရဲမှာတော့ပုံးကုန်လှူသွားတာလေနောက်မလှူတဲ့ပုံကုန်တွေရှိတယ်လူကြအဲ့ကြားမှုတယ်အဲ့ဒါတကယ်လဲကြားမှုတဲ့အတိုင်းလဲတကယ်ဟုတ်တာလို့တော့ပြောကြတယ်ပုံးကုန်ပဲလှူသွားတာလူတော့မှသိမ့်တရားဆိုပုံကုန်လှူသွားတာဒါပေမဲ့အဲ့ဒါပဲဆက်မပါဘူးနောက်လည်းပို့လာဆိုပို့ဘူးတော့ဘာဖြစ်ဖြစ်နာမည်ရရုံတော့မလုပ်သင့်ဘူးပေါ့နော်ဒါလည်းလိမ့်နေဆိုတဲ့အိဗေရောက်တာပေါ့နော်ဒါလည်းသတိထားစရာပဲကိုကတော့အမှတ်တမဲ့လုံလိုက်တာပဲတစ်ခါကတော့လိမ့်လီဘူးဖြစ်သွားပြန်တယ်လိမ့်လီဘူးကတော့ဒီကမှခေါ်ပြီးတော့တရားဆွဲမှာမဟုတ်ဘူးလှူတာလေသူမဲ့တော့ဝန်ခံသွားရင်မလှူလို့ရှိရင်တော့တန်တရားမှာကိုယ်ထိခိုက်နိုင်တာပေါ့ဒါဟုတ်တယ်လို့လိမ့်လိမှုနဲ့ထိခိုက်နိုင်တာမလူအကောင်းလားလို့ဆိုပြီးတော့တရားဆွဲမှာတော့မဟုတ်ဘူးပေါ့ဒီဘွားကတော့ပြစ်ဒဏ်တော့မကြောက်ဘူးပေါ့သို့တော့ကံတရားရဲ့ပြစ်ဒဏ်ကတော့ခံရနိုင်တယ်ပေါ့နော်အခုဒီတုတ်တန်ကိုကြည့်မယ်ဆိုရင်အဲ့ဒီအိဗေရောက်ဝဋိဆာတုတ်တန်ဆိုတာရှိပါတယ်အင်္ဂုတ္တအင်္ဂုတ္တရနိကေဝဋိဆာတုတ်ရသော်ပြဟောထားတာသာဝေနာ393အဲ့မှာဟောထားရှိတယ်ဒါလည်းတတိထားစရာပေါ့နော်အကုသို့လောက်တော့မဟုတ်ဘူးဒါပေမဲ့အချိုးပေးတဲ့အခါမှာကောင်းကျိုးမရနိုင်တဲ့ဟာတွေပေါ့နော်အကုသို့လုံးလုံးငရဲကြည့်သွားတာတော့မဟုတ်ဘူးအကုသို့တော့မဟုတ်ဘူးအကုသို့မဟုတ်ဘူးဆိုတာဟိုအပေကြအောင်ဖြစ်တဲ့ဟိုသက်သက်လိမ့်တာမျိုးမဟုတ်တော့မှလိမ့်တာတော့ကောင်းတော့မကောင်းပေါ့လေခတိမတိတဲ့သဘောမျိုးဖြစ်တာပေါ့နော်
အခုတို့ကြီးလို့လည်းပြောစရာမရှိဘူးသူပြောတဲ့အတိုင်းမလုံးထားပဲရှိတယ်ခတိမတည်တာပဲရှိတယ်ဟိုလိုအခုတို့ကြီးလို့တော့ပြောလို့တော့မရသို့တော့အဲ့ဒါလေးကလည်းဒီစီးပွားရှာတဲ့အခါမှာလာပြီးအနှောင့်အယှက်ဖြစ်တယ်ဆိုတော့ဒီတုတ်တန်ရတာလက်ခံစီးပွားရှာတဲ့အခါမှာအနှောင့်အယှက်လာဖြစ်တယ်အဲ့တော့စီးပွားရှာတဲ့ပုဂ္ဂိုလ်တွေဒါမျိုးမကြုံအောင်လဲဆိုကြုံရတာလည်းရှိတယ်လေအဲ့တော့ဘာဖြစ်ဖြစ
အဲ့တော့ဒီကနေ့ရာဘဝတုတ်တံကိုအခုမြတ်စွာဘုရားစီမေးတဲ့မေးခွန်းတွေကိုမြတ်စွာဘုရားငါမျိုးခုလိုခွဲခြားပြီးတော့ဖြစ်ဆိုထားတယ်။နောက်ဒီကျမှာကျန်တဲ့ဆက်ပြီးတော့ဖြစ်ရအောင်ဖြေတာကိုမှတ်သားရအောင်ဒီတုတ်တံကဘင်္ဂလားတုတ်လို့ရှိတဲ့တုတ်တံတစ်ခုပဲပေါ့နော်။အဲ့တော့ဘုရားချက်ကိန်းသူတော်ရှင်ပြိဿပေါင်းတို့ရဘုရားဟောကြားတဲ့တရားများဟာအကြောင်းနဲ့အကျိုးနဲ့ ဒီကြကြဟောကြားထားတာဖြစ်တော့ကြောင်းမိမိတို့ဘဝမှာအကျိုးလိုလာလို့ရှိရင်အကြောင်းတရားကိုစီဖို့အထောက်အကူမှာဖြစ်တယ်။ကောင်းတဲ့အကြောင်းတွေလုံနိုင်မှာကောင်းတဲ့အကျိုးဆိုရရနိုင်တယ်။ကောင်းတဲ့အကြောင်းတွေကိုမလုံနိုင်ဘူးဆိုလို့ရှိရင်ကောင်းကျိုးဟာပြပြီးဘဝရောက်မှာမဟုတ်ဘူး။ဆိုးတဲ့အကြောင်းလို့ရင်ဆိုးကျိုးတွေရနိုင်တယ်ဆိုတာအကြောင်းတဲ့အကျိုးကောင်းတဲ့ဆိုးကိုခွဲခြားသိမြင်ပြီးတော
စေထဝါစေရှင်သာရှင်ကိုကြီးကျက်မှာရှင်နဲ့ပြည့်စုံနိုင်ကြပါစေ။